မြန်မာနိုင်ငံကိုဝယုံသုံးကားချီနေတဲ့ရောက်ရှိသွားစေခဲ့တဲ့2021ခုနှစ်အာဏာလွှဲပြောင်းယူမှုဖြစ်ပေါ်ခဲ့ပြီးနောက်မြန်မာနိုင်ငံကိုပထမဆုံးလာတဲ့ခီးစဉ်အတွင်းတရုတ်နိုင်ငံသားဝင်ကြီးဝန်ကြီးကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့သူ့ရဲ့တိုက်ခိုက်နေတဲ့စီးနှင်းမှုတွေပြုလုပ်ဖို့တောင်းဆိုခဲ့တယ်လို့အေဘီသတင်းဌာနကဖော်ပြခဲ့ပါတယ်။ဇွန်လ3ရက်နေ့ကမြန်မာနိုင်ငံပုဂံမြို့မှာနိုင်ငံသားဝင်ကြီးဦးဝနမောင်နှင်းနဲ့တွေ့ဆုံစဉ်တရုတ်နိုင်ငံသားဝင်ကြီးဝန်ကြီးကတောင်းဆိုခဲ့တာဖြစ်တယ်လို့သတင်းဖော်ပြမှုမှာပါရှိပါတယ်။တရုတ်အနေနဲ့နာဆာကရဲ့မဟာမိတ်နိုင်ငံအနည်းငယ်တွေကတနိုင်ငံဖြစ်ပြီးမြန်မာနိုင်ငံကိုလက်နက်တွေပံ့ပိုးပေးနေတဲ့နိုင်ငံဖြစ်ပါတယ်။ဒါ့အပြင်တက်မတော်ရဲ့အာဏာလွှဲပြောင်းယူမှုကိုဝေဖန်ပြောဆိုခြင်းမပြုတဲ့နိုင်ငံလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့ဖွဲ့စည်းအားလုံးကစင်ကြင်နှုံတရားကိုအခြေခံတဲ့စီးနှင်းညှိနှိုင်းမှုကိုလှုံ့ဆော်ဖို့နဲ့နိုင်ငံရေးဆိုင်ရာညှိနှိုင်းရေးထမြောက်အောင်ဆောင်ရွက်ဖို့တရုတ်နိုင်ငံကမျှော်လင့်တယ်လို့လည်းဝန်ကြီးကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံအနေနဲ့နိုင်ငံရေးရာ၎င်းလူမှုရေးရာ၎င်းတည်ငြိမ်မယ်လို့တရုတ်နိုင်ငံကယူသားစွာမျှော်လင့်တယ်လို့ဝန်ကြီးကနိုင်ငံသားဝင်ကြီးဦးဝနမောင်လင်းကိုပြောကြားခဲ့တယ်လို့တရုတ်နိုင်ငံသားဝင်ကြီးဌာနရဲ့ website မှာဖော်ပြထားတဲ့ထုတ်ပြန်မှုအရသိရပါတယ်။တမတော်ကနိုင်ငံတော်အာဏာကိုလွှဲယူခဲ့ပြီးနောက်တရုတ်အစိုးရအရာရှိတဦးရဲ့အထင်ကရခီးစဉ်တစ်ခုမှဝန်ကြီးအနေနဲ့မြန်မာ၊ကမ္ဘောဒီးယား၊ထိုင်း၊လာအိုဘီနန်ဒုကကိုယ်စားလှယ်တွေနဲ့အထူးနိုင်ငံသားဝင်ကြီးများအစည်းအဝေးကိုတက်ရောက်လျက်ရှိပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနဲ့ဒေါန်ဆန်းစုကြည်တို့ကြားစစ်ဆက်ဆွေးနွေးမှုမှာမဖြစ်နိုင်ဟုမပြောနိုင်ကြောင်းဇွန်လ1ရက်နေ့ကနာဆာကပြောရေးဆိုခွင့်ရှိသူကထုတ်ဖော်ပြောကြားခဲ့ပြီးဝန်ကြီးကလည်းအခုလိုတိုက်တွန်းစကားထွက်ပေါ်လာတာဖြစ်ပါတယ်။